आलू में मिलावा फेसबुक मीडिया में अपने चुनौती बारे ये कुछ प्योजा पी में चाऊन आली आरो मोलाऊ ने प्योई ताऊचीये चोजीसु में भी बारे मोलाऊ ने जारा हां नसे अम्य आयों जो कामों ने चोजीसु में पिसवा नहीं है सोरा की विधा पी जामावा मोलाऊ ने हां ये लोग जामाए जो अपने डिलो चोजीसु में वा पिसवा नहीं मारे मोलाऊ ने प्योई ताऊ डागा बलो जामाए चोजीसु में शीजेले सोये ชีวะဖြစ်စဉ်ကိုကောင်းမွန်စေပါတယ်မုံလာဦးနေဟာခန္ဓာကိုယ်ရဲ့ชีวะဖြစ်စဉ်ကိုမြန်ဆန်တိုးတက်ကောင်းမွန်စေရဲ့အပြင်ကယ်လိုရီလည်းနည်းပါးတဲ့အတွက်ဝေးချတဲ့သူတွေအတွက်လည်းအကျိုးကျေးဇူးရှိစေပါတယ်လေ့လာချက်တွေအရလည်းမုံလာဦးနေဖြစ်စဉ်ကိုမြန်ဆန်တိုးတက်ကောင်းမွန်လာကြောင်းကိုယ်လေးချိန်လျှော့ချတဲ့နေရာမှာတွားပြီးတော့အထောက်အကူပြုနေကြောင်းတွေ့ရှိခဲ့ရပါတယ် ညလုံးကြည်လင်အားကောင်းစေပါတယ်မုံလာဦးနီကဒီတိုင်းစားရင်ညလုံးအမြင်အာရုံကြည်လင်တောက်ပစေပါတယ်ဒီတိုင်းမစားခြင်းတဲ့သူတွေအတွက်ကတော့ဖြော်ရည်ဖြစ်ပြောင်းလဲတောက်သုံးပေးနိုင်ပါတယ်မုံလာဦးနီမှာဗီတာမင်အေတမျိုးကျွဲဝါးစွာပါဝင်လာကြောင်းမျက်စိပါဝါအားကောင်းပြီးညလုံးညောင်းညာကိုက်ခဲတာတွေတက်တာရောပါစေပါတယ် အရေးပြားပြဿနာတွေတသာစေပါတယ်အရေးပြားရရန်နည်းနည်းနာဒါမှမဟုတ်ပြင်ပဒဏ်ရအနာတရတွေဖြစ်စေတဲ့အခါမှာမုံလာဦးနေဖြောတောက်ပြီးရောင်ရဲနာခြင်းမှုတွေညွန်နေလာပြီးအနာလဲမြန်မြန်ကျက်စေပါတယ်ဗီတာမင်စီပါဝင်တဲ့အတွက်တစ်ပတ်တစ်ခါနှစ်ခါပုံမှန်တောက်ပြီးအရေးပြားပြဿနာတွေထပ်မဖြစ်လာနိုင်အောင်ကာကွယ်ပေးနိုင်ပါလေ ကိုခန်းအားကိုကောင်းမွန်စေပါတယ်မုံလာဦးနေဖြော်ရည်တောက်သုံးတာဟာကိုခန်းဆွမ်းအားကိုလည်းညှင့်နေပေးနိုင်လို့အအေးမီတုတ်ကွေးစားတဲ့ကူးစက်ရောဂါတွေကိုညံဆန်စွာတတ်တာပြောက်ကင်းစေနိုင်ပါတယ်ဒါဖြင့်တော်ရုံကူးစက်ရောဂါတွေကိုလည်းဝင်မလာနိုင်အောင်တားပေးနိုင်ပါတယ်ကိုဝင်ဆောင်နေအတွက်ကောင်းမွန်နိုင်ပါတယ် မုံလာဦးနီမှာပါဝင်တဲ့တက်ဟာမှတ်ညံတဲ့ပတ်သက်တဲ့ပြဿနာတွေမဖြစ်အောင်လဲကာကွယ်ပေးနိုင်ပြီးအုံနောက်ကျန်းမာရေးကိုကောင်းမွန်စေပါတယ် ခုလိုမျိုးကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဖြင့်စိတ်ဝင်စားစရာအကြောင်းအရာမျိုးစုံကို Facebook ဖိသက်တီအတွက်အမြဲတင်ဆက်ပေးသွားပါဦးမယ်နော်